ဒီနေ့တင်ဆက်ပေးခြင်းတဲ့ပုံမြင်ကောင်းလေးတစ်ပုဒ်ကတော့ဖယဲသီးတဲ့ကမွေးဆူတဲ့ပုံမြင်လေးဖြစ်ပါရရှင်။ဟိုးရှိရှိတော့ငါပေါ့ကွယ်အဖေဖြစ်သူနဲ့ညီကုံနှစ်ယောက်ဟာရွာတရွာကအိမ်သေးသေးလေးမှာနေထိုင်ခဲ့ပါတယ်တဲ့ညီငယ်လေးကအလုပ်ကျိုးစားပြီးတော့လူတိုင်းပေါ်မှာတနာကျင်နာတက်ပေမဲ့အကိုကြီးဖြစ်သူကတော့စိတ်ထားပုတ်ပြီးမာနာကြီးရဲကွယ်သူကသူ့ရဲ့ညီငယ်လေးကိုကဲ့ရဲ့ပြီးတော့အသက်အရွယ်ကြီးရင်းနေတဲ့သူ့ဖခင်ကိုလည်းတိတ်လျူရှုခဲ့ပါတယ်ညစာစားပြီးတိုင်းမှာသူတို့ရဲ့အဖေကဤသို့ပြောပါတယ်မင်းတို့စိုက်ပျိုးထားတဲ့အရာကိုမင်းတို့ပဲပြန်စားတော့ရမယ်ကောက်လေးတွေတားငယ်လေးကသူ့ဖခင်ရဲ့စကားကိုရေကြေးစွာနားထောင်ပေမဲ့သားကြီးကတော့တန်းဝေသွားကထွက်သွားလေးရှိတဲ့ဖခင်ဖြစ်သူကသူသားကြီးကိုဝမ်းနည်းစွာနဲ့ကြည်နေရတာပေါ့ကွယ်ဒီလိုနဲ့ဖခင်ဖြစ်သူဟာကွယ်လွန်ခံသည့်အချိန်မှာအိယာနာကိုညီကိုနှစ်ယောက်ကိုခေါ်ပါတဲ့တားတို့မိသားစုလောက်ဘာမှအရေးမကြီးဘူးဆိုတော့တတိယပါအဖေထားခဲ့တဲ့ပိုင်ဆိုင်မှုကိုအတူမျှဝေပြီးတော့အလုပ်လုပ်ကြပါဒီအိမ်နဲ့လင်းမီတွေကိုမင်းတို့နှစ်ယောက်အတွက်ငါထားခဲ့မယ်သားကြီးကဖခင်ရဲ့စကားကြောင့်အလိုမဲဒေါသထွက်သွားပါတယ်။သူဟာဖခင်ရဲ့ပိုင်ဆိုင်မှုအလုံးကိုအမွေဆက်ခံခြင်းနေလို့ရယ်ကွယ်။ဒါကြောင့်ဖခင်ရဲ့ဇာပနာပြီးရဲ့အခါသူဖခင်ရဲ့နောက်ဆုံးဆန္ဒကိုလှစ်လျူရှုပြီးတော့သူ့ညီကိုအိမ်မှာနှိမ့်ထုတ်ခဲ့ပါတယ်။ညီငယ်ဟာငိုကြွေးရင်းနဲ့ဘသူမှအလိုမရှိရတဲ့မျိုးကိုရှာတွေ့နိုင်တဲ့အထိမိုင်မောင်းများစွာလမ်းလျှောက်ရှာဖွေခဲ့ရပါတယ်။သူဟာအဲ့ဒီမျိုးကိုတွေ့တော့စဘာပင်ငယ်တပင်ကိုစိုက်တဲ့ပြီးတော့သူများလှဲတွေကနေပြုတ်ကြလာတဲ့မြစ်ပတ်တဲ့ကောက်ရိုးတွေနဲ့မိုးထားတဲ့ရှုပ်အိမ်လေးတစ်လုံးကိုဆောက်လုပ်လိုက်ပါတဲ့ကွယ်ဒီလိုနဲ့ညီငယ်ဟာသူ့လေကရတာလေးတွေကိုစူးစမ်းပြီးတော့ချစ်ကုန်ထားတာကြောင့်သူ့အိမ်ထောင်ပြုရန်နဲ့မိသားစုတစ်ခုတည်ထောင်မှုအတွက်ငွေအလုံးအလောက်ရရှိခဲ့ပါတယ်ဒီလိုနဲ့တစ်နှစ်မှာတော့မိုးမရွာတာကြောင့်သားအငယ်ရဲ့စဘာသီးနှံတွေဟာတိတ်ဆုံးသွားခဲ့ပါတယ်သူရဲ့ဇနီးနဲ့သားသမီးတွေဟာငတ်မို့ကငိုကြွေးကြတော့တာပေါ့လေ။ညီငယ်ကသူ့မိသားစုရဲ့ငိုတန်းလေးကိုကြတော့စိတ်နှလုံးကြေခွဲပြီးချမ်းသာတဲ့သူ့အကိုထန်သွားကဖခင်ပေးခဲ့တဲ့ပစ္စည်းတစ်ခုကိုခွဲဝေပေးဖို့တောင်းပါတဲ့။အရိကအကိုဖြစ်သူကဒါရီကအခုငါစပါးတင်းနေမယ်။အရိလို့ပြောပြီးတော့ညီငယ်ရဲ့မျက်နှာကိုမကြည့်ပဲတကားကိုပိတ်လိုက်ပါတယ်။ညီငယ်ကစိတ်ပြက်စွာနဲ့ရွာတရနေထွက်သွားတဲ့အခါသူ့အပေါ်ကတစ်ပေတစ်ပေစီကနေအတန်တန်ကြားလိုက်ရတယ်တဲ့မွေးတကောင်ကငှက်ကလေးကိုတိုက်ခိုက်ဖို့ကြိုးစားနေပါတဲ့ငှက်ငယ်လေးဟာပြေးဖို့ကြိုးစားပြီမဲ့ငယ်လုံးတော့ပြန်တန်းဖို့အစားမြေပေါ်ပဲလဲကျသွားတာပေါ့လေညီငယ်ကငှက်ကလေးကိုကောက်ကင်လိုက်ပြီးတော့သူ့လက်ထဲမှာညင်သာစွာစုပ်ကင်ထားလိုက်ပါတယ်မွေးရောမောင်းထုတ်လိုက်ပြီးတော့ငှက်ကလေးကိုသူ့ဝတ်တိုက်စီကိုပြန်ပို့ပေးလိုက်ပါတဲ့အဲ့ဒီနောက်ညီငယ်ကသူ့မိသားစုကိုပဲပြန်လာခဲ့တော့တဲ့ညီငယ်ဟာငတ်မို့နေတဲ့သူ့ရဲ့ကလေးတွေကိုစားဖို့အစားအသောက်အနည်းငယ်ပဲပေးနိုင်ခဲ့ပါတယ်ဒီလိုနဲ့တနေ့မှာတော့ညံ့ငယ်လေးတစ်ကောင်ကညီငယ်ရဲ့အိမ်စီပြန်တန်းလာပြီးတော့ဒဏီပင်ပေါ်မှာနားနေခဲ့တဲ့ညီငယ်ကတင်ခဲ့တဲ့ငတ်ကလေးပဲဖြစ်ပါတယ်အခုတော့ငတ်ကလေးကပြန်တန်းနိုင်နေပါပြီညတ်ကလေးကဒဏီပင်ပေါ်မှာနားပြီးတော့ညီငယ်ရဲ့မိသားစုကိုကျေးဇူးတင်စကားဆိုပါတဲ့အဲဒီနောက်ညီငယ်ရဲ့အိမ်ကို၃ချိန်လှက်ပတ်ကြည့်ရဲ့အခါဆူဆူတဲ့အစစ်အစမ်းကြီးတစ်ခုကိုမြေကြီးရဲ့ချပီးလိုက်ပါတဲ့ညီငယ်တို့မိသားစုကြည့်ရှုနေစမှာပဲထုံမျိုးစီကြီးဟာကြီးထွားလာကစပြင့်နယ်ပင်အဖြစ်ကိုစတင်ပြောင်းလဲသွားတဲ့မိနစ်ပါအတွင်းမှာပဲအရေးရွှမ်းတဲ့ဖရဲသီးတွေဟာစပြင့်နယ်ပင်ပေါ်မှာကြီးထွားလာခဲ့ပါတယ်မကြမီပါပဲ၎င်းတို့ကမှဲ့လာပြီးတော့ကူဆုပ်ဖို့အဆင်သင့်ဖြစ်နေပါတော့တယ်အဖေကျွန်တော်တို့တွေမော်ဆန်တဲ့ဖရဲသီးကိုစားလို့ရမလားအဲဒီလိုဘိုက်ဆာနေရဲ့ကလေးတွေကညီငယ်ကိုလှမ်းအော်ပါတယ်အဲဒီမှာညီငယ်ကစပြည့်နွေပင်ကဖရဲသီးတွေကိုဆွဲပြုတ်ပြီးဓာတ်နဲ့ခုတ်ကဖွင့်လိုက်ပါတယ်ဒါပေမဲ့အထဲမှာအသီးတွေဖြစ်ရမယ့်အစားရွှေတင်ကားတွေနဲ့ပြည့်နှံ့နေပါတယ်ဖယဲသီးတိုင်းဟာရွှေရည်နဲ့ပြည့်နေခဲ့ပါတယ်။ညီငယ်နဲ့သူ့မိသားစုကလည်းအခုအခါသူတို့ရဲ့အိမ်မက်တွေထက်တောင်ပိုပြီးတော့ချမ်းသာလာခဲ့ကြပါတယ်။စားစရာတွေပေါများလာခဲ့တယ်။ညီရည်အများကြီးရှိရဲ့အိမ်ကြီးကိုဝေပြီးတော့သီးနှံတွေအများကြီးစိုက်ပျိုးထားကြပါတယ်။
အကိုကြီးဟာညီငယ်ရဲ့အဖြစ်အပျက်ကိုကြားတဲ့အခါသူဟာအလုံးမနာလို့ဖြစ်သွားပါတယ်။သူဟာညီငယ်လိုပဲငွေတွေရှိလာချင်တာကြောင့်မောင်ငယ်တကောင်ကိုရှာဖွေပါလို့ရတယ်။နောက်ဆုံးမှာတော့အကိုကြီးဟာညီငယ်လိုပဲခြေထောက်ကျိုးသွားတဲ့ငှက်ငယ်တကောင်ကိုတွေ့လာရပါတယ်။အကိုကြီးဟာငှက်ကလေးကိုကမ်းပြီးတော့ငါမင်းကိုကူညီမယ်ငှက်ကလေး။ ဒါပေမဲ့အကိုကြီးကရက်ဆက်ပြီးတော့လောဘကြီးကြောင့်ငှက်ငယ်လေးကညင်သွားပါတဲ့။ငှက်ကလေးဟာခြေရောက်ပြန်ကောင်းသွားတဲ့အခါမှာတော့အကိုကြီးအိမ်ကိုပြေးသွားကာတုံးချိန်လှည့်ကြည့်ပြီးမျိုးစေ့တစ်စေ့ညည်ကြီးပေါ်ချပေးလိုက်ပါတဲ့။အကိုကြီးဟာသူ့ညီလေးလိုကန့်ကောင်းမယ်လို့မျှော်လင့်ပြီးတော့ဖယဲသီးတွေပို့ကြီးလာတာကိုကြည့်နေတဲ့။အဲဒီနောက်မှာတော့အလိုကြီးမားတဲ့ဖယဲသီးကြီးကိုခူးလိုက်ပါတယ
ကိုတက်တဲ့ဝင်းသွားပါတော့တယ်အရင်နောက်သူကတတရားဖရဲတီကိုထပ်မံလှည့်ဖြတ်တဲ့အခါကြွတက်ကြီးထွက်ပြေးလာခဲ့ပါတယ်အကိုကြီးရဲ့မြေမာတီးလာတဲ့မော်ဆန်တဲ့ဖရဲတီတွေကပင်ကူတွေပြွယ်စိတ်တွေခြောက်ကောင်တွေပြားတွေအဖြစ်သူ့ရဲ့အိမ်နဲ့ခြံနဲ့ကိုကျူးကျော်ဝင်ရောက်လာပြီးတော့ရာအလုံးကိုဖြက်စီးပြစ်ကြပါတော့တယ်အကိုကြီးကမျက်စိနဲ့အိမ်နဲ့ခြံမြေများစွာစီမှာထွက်ပြေးခဲ့ရပါတယ
ตอนนี้มาแล้วตุ้งยิงเงี้ยเลยอ่ะบางพี่อาวุกันมีอ่ะตุ้งเนี่ยไปอันนี้เงี้ยกว่ามาเช่นนี้ก็ตุ้งลายยาวเลยกูจี้อ่ะตุ้งยิงเงี้ยกูตุ้งสียาเนี่ยเล่าถ้วยตัวบุใส่เท่ามาไม่เอาเลยนี่แกว่าเลยตัวอ่ะตุ้งเอ็นนี่กูยิ้มมาใส่หัวมือเลยกูทำไมแม่เลยตุ้งยิงเงี้ยอ่ะรอตัวเจ้าหน้าสอนเนี่ยจีก้าสกับพี่ลากแกว่าเลยกูอีจะโน้ตบุ๊กพากันต้องสูเรื่อยใจเลยพี่อ่ะ อาลูใส่ชาเลยอยู่อาลูซาจามเองกูจี้อ่ะยิงเงี้ยสกาวจ้าเลยค่ะยังยิ้มยันเนี่ยมอจีไล่ไปเลยยิงเงี้ยเลยใจมาเป้าพี่กูเล็กแค่ไหนอยู่ไล่ไปเลยไอเนี่ยสาบีอ๋อยิ่งกูเนี่ยฮะจะดูโจซาบีอ๋อไอ้ยาโก้ยังเวคันซาเคจ้าไปรอดได้กูเองโอเควะเชนผมยังเล็กก็รอดที่มาไว้พิสูจน์ตัวว่าเป็นเชน今天我们也来过来，拿些别个家来转，不然怎么样？阿龙哥，结束这么一转。